Hi BB Family အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နဲ့ကြိုဆိုလိုက်ပါတယ်ဒီနေ့ August 19ရက်ညပိုင်းသတင်းတွေကိုကျွန်တော်ပြပြပေးချင်ပါတယ်ခင်ဗျာတိုးစစ်စင်မှုကြောင့်လေအကြောင်းတော့ကြောင့်လက်လွတ်လိုက်ရတဲ့အခါမှာအော်လီမျိုးကြီးကပြတ်သွားပြီးတော့ဖီလူလူအမြောက်များဒုက္ခရောက်လာတယ်ကျွန်တော်ပြီးရတယ်ဒါပေါ်သင်ခန်းစာယူပြီးတော့အခုဒီပဲရင်တပရင်စက်ကောင်စီရဲ့ဌာနဆိုင်ရာတွေအတွက်စီလီတာ200လောက်ခြံရတဲ့ဆိုင်တွေနဲ့တချို့ဆိုင်တွေကစီလီတာ900လောက်ကိုမရောမဲခြံထားပေးရတာတွေလည်းရှိနေတယ်လို့တော်တော်စဉ်းစားကြရတယ်ဗျာဒီစီကိစ္စကအစိုးရနဲ့စီတွင်းနေတဲ့လူတွေနဲ့ဟိုစီတန်းစီကြရတဲ့လူတွေနဲ့စီကိုတခါတန်းစီပြန်ဖောက်တဲ့ရောင်းစားတဲ့လူတွေနဲ့အကုန်ကြားထဲမှာရှုပ်ထွေးနေတယ်။တောင်းနေဘလို့ပြောပြန်ပြောလဲဆိုတော့အာတော်လိုင်း PDF တွေတိုက်နေတော့တိုက်ပွဲဖြစ်တာလို့လက်ရှိပဂတိနေရာလေးကိုပဲဖွက်ပြီးတော့ဂျင်းပြန်ထည့်နေတာကျွန်တော်တောင်းရင်မှုတောင်းရင်ခံမှုရှိရတယ်ကိုပြောတဲ့စကားကိုကြည့်ရအောင်ရှေ့တန်းမှာတိုက်ပြီးတည်တဲ့ကောင်တည်နေတယ်မင်းတို့ကခေါင်းကြိုက်မပြတ်ဘူးဟုတ်တယ်မင်းတို့ကအလဲပတ်မပြတ်ဘူးမင်းတို့ KDB သွားမပြတ်ဘူးโอเคပထမအုပ်ဆုံးဒီညသတင်းကောင်းအနေနဲ့ပေါ့နော်မုံမောက်မြို့ပြင်ရှိခမရ430တရင်ကို KN ကတိုက်ခိုက်တင်ပိုင်မှုစစ်ကောင်စီတပ်သား200ကျော်မြေဩဇာဖြစ်ပြီးတော့တင့်ကားတစည်းတင်းဆိုင်ရရှိဆိုတဲ့သတင်းပဲဖြစ်ပါရင်နော်တပ်ပြည့်ရွှေထွက်ပြေးနေသောစစ်သားများကို KN ကလိုက်လံတိုက်ခိုက်နေဆိုတဲ့သတင်းကောင်းလေးပဲဖြစ်ပါရင်နော်အဲ့တော့200ကတော့မြေဩဇာဖြစ်တာတေချာသွားပြီပေါ့နော် channel လူတွေလည်းလိုက်ဦးမှာအာတုတ်တင်နေတယ်ဆိုတော့တွေ့ရတယ်ပေါ့နော်ဒါကတော့ဒီနေ့ညမှာတက်လာတဲ့သတင်းကောင်းလေးပဲဖြစ်ပါရင်နော်ဒီမှာဆိုရေးထားတယ်တင်းစေးရရှိတဲ့လက်နက်ခဲနဲ့ရေးတွက်လို့မကုန်ပါတဲ့တင့်ကားတစည်းနဲ့တင်းပိုင်ရရှိထားတယ်စစ်ခွေး200ကျော်မြေဩဇာဖြစ်တယ်ဒံရရနဲ့အတုပဆိုအလုံးပေါင်း400ကျော်တယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်နော်အဲ့တော့ဒဏ်ရာရတဲ့လူရောဒီအတုပတွေကပေါင်းလိုက်400လောက်ရှိတယ်ပေါ့နော်တက်ပြက်ပြီးထွက်ပြေးနေတဲ့စစ်ခွေးတွေကိုလည်းလိုက်လံတိုက်ခိုက်နေပါတယ်ဟုတ် KIA ရဲ့စစ်ရေးသတင်းရင်းမြစ်ကပြောဆိုပါတယ်ဆိုပြီးတော့ခစ်တင်မှာတင်ထားဖြစ်ပါတယ်နော်ဒီမှာဒိစေးရမိတဲ့တင့်ကားကိုလည်းသူတို့တင်ထားပြပါပြီနော်အင်းတော်မျိုးရှိနဘာကာကင်းစခန်းကို KIA နဲ့ပူးပေါင်းတပ်ကတိုက်ခိုက်သိမ်းပိုက်ရရှိဆိုတဲ့သတင်းကောင်းပဲဖြစ်ပါတယ်အဲ့ဒါသတင်းတစ်ပုဒ်ကတော့မိုးမောင်မြို့နယ်တစ်ခုလုံးကို KN ကတိမ့်ပိုက်ဆိုတဲ့သတင်းပဲဖြစ်ပါရဲ့နော်အဲ့တော့မိုးမောင်မြို့တစ်ခုလုံးပေါ့မြို့နယ်တစ်ခုလုံးကို KN ကထိချုပ်ထားလိုက်ပြီဖြစ်ပါရဲ့နော်သတင်းကောင်းနေဖြစ်ပါရဲ့နောက်ထပ်သတင်းတစ်ပုဒ်ကတော့နော်အားလုံးဒီမှာတွေးရဖြစ်နေတဲ့သတင်းပါပဲနော်ဒါကဘာလဲဆိုတော့ဒီပိန်းမြို့မှာတော်လိုင်းတစ်ဖက်မှာပြန်လဲဆုတ်ခွာဆိုတဲ့သတင်းပဲပေါ့နော်ပြန်လဲဆုတ်ခွာဆိုတဲ့အခါမှာတချို့တော်တော်များများကစိုးရိမ်ကြတယ်ပေါ့နော်ဒါပေမဲ့ဘလို့အခြေအနေလေးရှိလဲဆိုတာကိုရှင်းပြထားတဲ့ဗီဒီယိုဖိုင်လေးကိုကျွန်တော်ကြည့်ရမှဖြစ်ပါရဲ့နော်ဒီပိန်းမြို့ရဲ့နောက်ဆုံးအခြေအနေလေးကိုပြောထားတဲ့ဗီဒီယိုဖိုင်လေးကျွန်တော်တစ်ချက်လောက်ကြည့်လိုက်အောင်နော်အော်ဒူဒိုဘလိုဒိုမှာတော့ကျွန်တော်တို့အနေနဲ့သခိုင်းတိုင်းအောက်ပိုင်းမှာလည်းမြေပြင်မှာပေါ့မြေပြင်ဒေသမှာပထမဦးဆုံးတဲ့စခန်းလေးဖြစ်နေတော့တဲ့တဲ့စခန်းလေးဖြစ်တယ်ဘလို့တဲ့လည်းဘလို့အရာသူတို့ဟိုဟိုနာမကလိုနေရာမျိုးပေါ့ရေဦးလိုနေရာမျိုးရေဦးနာမကနဲ့ဆိုရင်လည်းမယားဖြင့်40ဝန်းကျင်လောက်ဝေးရပါတော့ဟုတ်မယား40ဝန်းကျင်လောက်ဝေးတယ်ရေဦးနဲ့ဆိုရင်5မိုင်လောက်ပဲဝေးတဲ့ဟိုဒီတိုင်းချာခရိုင်ခရိုင်စခန်းခရိုင်တက်ခရိုင်တက်ခရိုင်ညွန်းနူးသားမှာဝင်းသိမ်းလာလည်းဖြစ်ပြီးတော့သူတို့အနေနဲ့လည်းထိလန့်မှုတစ်ခုရောဒါဘလို့ဖြစ်သွားပြီလဲဗျတပည့်ရင်းချင်းကဘလို့ဖြစ်သွားလဲလောလောဆယ်တော့ဒီလေးကသူတို့နောက်ထပ်ဟိုသမဒီလေးကြီးနဲ့ဟိုဟာချက်ပိုက်တာဒီဒါဒီဖိုက်ပြီးဝဲပြီးတော့သမဒီလေးကြီးနဲ့ချသွားတဲ့အင်အားနဲ့သူတို့လောလောဆယ်တပည့်ရင်းကိုတော့ဟိုတပည့်ရင်းကိုတော့ပြန်ပြီးတော့သူတို့ဟိုပါတော့ဘလို့ပြောမအောင်အထိုင်းချထားတယ်လို့ပြောရမှာပေါ့နော်တော်လည်းဖွဲ့အရာရှိဒီမှာပြီမှာတဲ့ကျွန်တော်တို့ရောက်တော့ဟိုဘယ်လိုပြောမလဲတော့ဟွာပါတဲ့သူပေါင်းအင်အားဖြင့်ဟိုတင်းရတာဆိုတော့ဟိုအဲ့လောက်ကြီးကြီးဘယ်လိုပြောလလန်းမမှီဖြစ်နေဟုတ်ကဲ့ဟုတ်ကဲ့နောက်တစ်ခုကစေဥစုကရောဒီဒီအဲ့ဒီတိုက်ပွဲမှာဆိုရင်ရောဘနဦးဒေတာဘနဦးဖန်စီခံရတာဖန်စီရမိတာပြီးတော့လက်နက်ခဲယံဘလောက်ရတာအဲ့ဒီအချိန်ကြီးရောဘယ်လိုမျိုးရှိလဲဗျလည်းလက်ခေယံဒီတော့ကတော့ကျွန်တော်တို့ကိုဘယ်လိုပြောမလဲစီစစ်နေတယ်လည်းဖြစ်တယ်နောက်ပြီးတော့ဟိုသူ့ပုံမပြသေးလားလေးလည်းရှိနေတော့လည်းလက်ခေယံဒီတော့ကတော့ကျွန်တော်တို့ဒီပြည့်ကြက်မပြောနိုင်ဘူးဖြစ်နေတယ်လက်ခေယံဝင်လာသူဟိုဝင်သားဟိုလက်နက်ကရအလုံးပေါင်း100ကျော်နဲ့ဟိုပြည်ဆုံးသူဟာမနေ့ကကြည့်တော့ဓာတ်ပေါ်ကြီးကျွန်တော်တို့လက်ခေယံကြက်တွေ့ခဲ့တာဟိုပါတဲ့20ကျော်ပေါ့နော်ဒီကြော်ဦးတွေပါမိတော့ပြည့်စုံသွားတယ်တော်ပေါ်တွေပြပါတော့ကျွန်တော်တို့အနေနဲ့ကအရေးပြတ်မပြအောင်ဆီရပါအခုတပည့်ရင်းမှာဆိုရင်ရောဒါစီယုစုကအင်အားဘလောက်လောက်ဖြည့်ပြီးတော့ဒါပြန်ဝင်နေတာလဲတရှိသူတို့အင်အားဘလောက်လောက်များရှိမလဲဗျအဲ100ပူပူ100လောက်ရှိမှာလားဒါကတော့နောက်ဆုံးမေးခွန်းပေါ့လေဒါကျွန်တော်တို့ဒေါ်လာအဖွဲ့တွေကဒါဘိန်းဒီကံမှာဒါပြန်ပြီးတော့ဆုတ်ခွာလိုက်ရတဲ့အချိန်ကြီးဆိုတော့တပည့်ရင်းကိုရောပြန်ပြီးတော့ဒေါ်လာအဖွဲ့တွေပြန်သိမ်းယူမှာလား
ဒီလိုပဲမထွက်ဘူးဟိုဟာဘယ်လိုပြောမှာတော့ဒီဟာကိုတော့ကျွန်တော်တို့အနေနဲ့ဟိုပြန်တည်ယူမလားဒါဒီတိုင်းပဲဆက်ပြီးတော့စောင့်ကြည့်နေအောင်မလားဆိုတော့ကျွန်တော်တို့ဟိုခေါင်းကြီးတိုင်းနေနဲ့မြို့နယ်အချင်းရှိတဲ့လူတွေခရိုင်အချင်းရှိတဲ့လူတွေနဲ့အဲပြန်ပြီးတော့စီနိုင်ဆွေးနွေးမှုတွေလုပ်ပြီးမှကျွန်တော်တို့အဲ့ဒါကိုတော့ဟိုဘယ်လိုပြောမှာတော့ခြေကိုတော့အာပြီးပြီးပါပြီးရမှာပေါ့နော်ကဲဒါကတော့ဒီပေရင်ရဲ့နောက်ဆုံးအခြေအနေဖြစ်ပါတယ်เนาะအဲ့တော့မနေ့ကကျွန်တော်ရဲ့ comment ထဲမှာကျွန်တော်တွေ့မိတယ်ပေါ့เนาะဒီပေရင်ကိုဒီစစ်တက်ကပြန်ပြီးတော့ထုတ်စစ်စင်တဲ့ခါမှာအများကြီးကြဆုံးနေပါညာပြောတာပေါ့เนาะမဟုတ်ပါဘူးเนาะကြဆုံးခြင်းမရှိပါဘူးเนาะအဲ့တော့ဘာဖြစ်လို့ပြန်ဆုတ်ခွာရလဲဆိုတဲ့အကြောင်းရင်းကလည်းရှင်းပါတယ်เนาะသူတို့ရဲ့ခရိုင်မြို့နှမြို့ဂျားထဲမှာတိုက်ရတဲ့ဖြစ်တဲ့အတွက်ပေါ့เนาะဥပမာလေရင်တို့ဘာလို့လာရလဲဆိုရင်တအားမြန်နေပေါ့เนาะမြန်တဲ့ခါမှာအာသူတို့ထောက်တော့သူတို့ဆက်ပြီးတော့ခုခံပြီးတိုက်ခိုက်မှဆိုရင်ရတော့ရတယ်ဒါပေမဲ့စစ်ရဲ့အခြေအနေပေါ့เนาะစစ်ရဲ့ view ထားနဲ့ပြောမယ်ဆိုရင်တိုက်ခိုက်လို့မကောင်းတဲ့နေရာမှာရောက်နေတယ်ပေါ့เนาะအမှသူတို့လေရင်တွေပိုင်းနဲ့အခြေမြေစစ်ကူပို့ပေးနေတဲ့အခြေအနေဖြစ်တဲ့အတွက်ပေါ့เนาะသူတို့နောက်ဆုတ်ပေးရတာဖြစ်ပါတယ်เนาะဟုတ်ပြီကျွန်တော်နောက်ထပ်ပေါ့เนาะရန်ကုန်မြို့သတင်းလေးတစ်ချက်လောက်ကြည့်လာအောင်เนาะပြည်သူလူထုကိုနှီးမျိုးစုံနဲ့ဖိနှိပ်ချိန်ချောက်နေတဲ့အချက်ပစကောင်စီခန့်အုတ်ချုပ်ရင်းမှုတွေရဲ့အချက်လက်တွေကိုတောင်းချင်မှုချက်လက်တွေနော်ဒီကမ်ပိန်းပြုလုပ်မှာဖြစ်တယ်လို့တော်လိုင်းအင်အားစုတွေကရန်ကုန်ခေတ်တိကိုပြောပါတယ်ကဲမိုက်ပြီဗျာလက်ရှိမြန်မာနိုင်ငံတဝက်နေမြင်တွေကိုအကြီးအကျယ်လက်လွတ်ဆုံးရှုံးနေရတဲ့အချက်ပစကောင်စီဟာတမိုင်းဝင်အရှုံးတွေကိုရင်ဆိုင်နေရတဲ့အချိန်ရန်ကုန်မန္တလေးနေပြည်တော်လိုမြို့ကြီးတွေကိုဆက်လက်ထိန်းချုပ်နိုင်မှုအသေးအတန်စ조사နေတဲ့နေရာမှာအရေးကြီးဆုံးနေရာကနေစစ်ကောင်စီခန့်အုတ်ချုပ်ရင်းမှုတွေကပါဝင်နေကြတယ်ဆိုပါတယ်အဲ့ဒီရက်ရွာအုတ်ချုပ်ရေးမှုတွေကပဲအချက်ဖက်စကောင်စီရဲ့မြို့ကြီးတွေကအုတ်ချုပ်ရေးနဲ့ဖိနှိပ်မှုရန်ရလက်ပတ်နိုင်အောင်လှုပ်ဆောင်ပေးတဲ့သူတွေဖြစ်တဲ့အပြင်နောက်ဆုံးစကောင်စီအတွက်လူငယ်တွေကိုစစ်သားအသစ်တွေပါစုဆောင်ပေးပြီးအကြီးစားတောက်တိုင်တွေအဖြစ်ပါဝင်နေကြတယ်လို့တော်လိုင်းအင်အားစုတွေကဆိုထားပါတယ်ဟုတ်တယ်အဲ့ဒီအတွက်လက်ရှိရန်ကုန်မြို့ကစပီးအုတ်ကြီးကမ်ပိန်းအနေနဲ့ပြည်သူတွေကိုဖိနှိပ်ချိန်ချောက်နေတဲ့စစ်ကောင်စီခန့်အုတ်ချုပ်ရေးမှုတွေရဲ့အချက်လက်တွေပေးပို့ကြဖို့တော်လိုင်းအင်အားစုတွေကတောင်းခံတာဖြစ်တယ်လို့ဆိုထားပါတယ်လက်ရှိမှာလေလူလူရဲ့တော်လန်စိတ်တော်လန်မှန်ကြောင့်ခိုင်မာအကောင်းပါတယ်ဆိုတဲ့အကြံဖက်စစ်တပ်နဲ့အာဏာရှင်စစ်ကောင်းဆောင်တွေရဲ့ပြုံလဲကြရှုံးမှုတွေကိုမြင်တွေ့နေရပြီဖြစ်တဲ့အတွက်ရဲရွာထဲမှာစစ်ကြွန်တပောက်အုတ်ကြီးတွေကိုပါရန်ကုန်လူလူတရလုံးကပြင်းပြင်းထန်ထန်ဆန့်ကျင်ပြီးဖက်စစ်ရန်ရကိုအဆုံးနိုင်ဖြိုချကြဖို့လိုအပ်နေပြီဖြစ်တာကြောင့်ဖက်စစ်ရန်ရကိုလူလူအားနဲ့ဖြိုချကြအုတ်ကြီးကမ်ပိန်းကိုရန်ကုန်ခြေဆိုင်လူလူတပိတ်အစုအဖွဲ့ကနေဦးဆောင်ပြုလုပ်နေပြီပြည်သူတွေအားလုံးကလည်းအုတ်ကြီးကမ်ပိန်း Telegram page မှာအုတ်ကြီးတွေရဲ့တည်င်းအချက်လက်တွေကိုပေးပို့ကြဖို့ရန်ကုန်မြို့ပြတော်လိုင်းအင်အားစုရဲ့တာဝန်ရှိသူတို့ကအတိပေးပြောဆိုထားပါတယ်ခင်ဗျကဲအုတ်ချုပ်ရေးမှုတွေရဲ့တည်င်းတွေကိုပေါ့နော်တည်င်းပေးရမယ့် campaign ပေါ့နော်ဒီ Telegram မှာ link ရှိပါမယ်နော်အဲ့တော့ဒီခစ်တိရဲ့ဒီ Telegram link မှာလည်းသွားပြီးတော့ယူလို့ရပါတယ်နော်အဲ့တော့ဗာပြောရန်ကောင်းပါတယ်နော်ကျွန်တော်တို့ဟိုတုန်းကဆိုရင်အားလုံးလည်းသိတယ်ဥစိန်တင်တဲ့ဥပောက်စီတို့ပေါ့နော် live တွေ့ပြီးတော့ပြောတဲ့ဟာပေါ့နော်အဘေအုတ်ကြီးကဘလို့ဘလို့ဆိုပြောတယ်အဲ့ဒီ campaign ပုံစံပေါ့နော်အဲ့တော့ကတော့တကယ်ပေါ့နော်ဥစိန်သီးတို့ကနည်းနည်းဦးသွားတာပေါ့နော်ဒါပေမဲ့သူတို့ကအခုနောက်ပိုင်းမှာတော့အလုပ်များတဲ့အတွက်သူတို့မလုပ်ဖြစ်တော့ပေါ့နော်အခုတစ်ခေါက်ပြန်လာပြီဆိုတော့ရမ်းမဲကောင်းပါတယ်နော်ပြီးသူကိုအနိုင်ကျင့်နေတဲ့အုတ်ကြီးတွေကိုပြီးသူကပြန်မလုပ်နိုင်တော့မှဒီမှာသူ့ဘေးနားမှာရှိတဲ့ UG တွေ PDF တွေတည့်ရေးနေရနေတာဝန်ယူသွားပါလိမ့်မယ်နော်ကဲနောက်တစ်ပုတ်အနေနဲ့ပေါ့နော်ဒီဒီဘင်းကိုပေါ့နော်ဒီ calling လို့မဖြစ်စေချင်ဘူးဆိုပြီးမှအကြံပေးထားတဲ့ဆရာလေးမြေကျော်ဗီဒီယိုဖိုင်အတော်လေးကိုကျွန်တော်သွားကြည့်လိုက်ပါနော်မြို့ဘင်းတိုက်ပွဲဟာကျွန်တော်ကြားရသလား LPDF တွေပါတယ် PDF တွေပါတယ် MOD ပါတယ်ပေါ့ကာဝေးဝန်ကြီးဌာနလက်အောက်ကစစ်တပ်တွေပါတယ်ရှင်းနေပြောရင်ဒီဟန်ချက်ကြီးပူပေါင်းစစ်စင်ရေးကြီးတိရက်တော်လန်ရေးပြည်ပြည်တတ်တဆင်နွဲသွားနိုင်တဲ့အတွက်ညညတော့အောင်ပွဲတစ်ခုလို့ကျွန်တော်တို့တတ်မှတ်လို့ရပါတယ်အဲ့တော့ဒီဘင်းကြီးကိုတင်ပြီးသွားတဲ့အခါကျတော့ကောလင်းလိုဗန်များဖွင့်ကြအောင်မလားလို့လည်းကျွန်တော်ဝေးလိုက်ချင်ပါသေးတယ်ကောလင်းဆိုရင်ဗန်တွေဖွင့်ဘာတွေဖွင့်လျှောက်လုပ်ပြီးတော့ကြည်မလောက်ဘူးပြောတာကိုအဲ့ဒီတက်ခွဲမှုကိုဖြုတ်ချတာလားဘာလားဒါတွေဖြစ်ကောလင်းမြို့ကိုမကာကွယ်နိုင်မဲပြန်လေကြဆုံးသွားပါတယ်ကောလင်းကပြည်သူလူထုအမတ်တယောက်ကိုကျွန်တော်ခဏခဏပြောတယ်ကောလင်းကြောင့်ပြန်ပြောပေးပါဦးကောလင်းမှာဒုက္ခတွေတော်တော်ရောက်နေကြပါပြီအမြင်နဲ့ကျွန်တော်ပြောကျွန်တော်သိတယ်ကျွန်တော်မှတ်ထားတယ်အခအခွင့်မသိနေလို့မပြောတာဖြစ်ပါတယ်ဒီကနေ့တော့ဒီအမကိုကျွန်တော်ဒီညကပြောချင်ပါတယ်ကောလင်းကို NUG မြို့သားညီညီရဲ့အစိုးရနဲ့ပကဖအပူပေါင်းတက်တွေတည်ယူနိုင်ခဲ့တယ်သို့တော့စီမံခန့်ခွဲမှုအုပ်ချုပ်မှုနီးနာတွေမှာကမောက်ကမဖြစ်စဉ်တွေကြောင့်သို့မဟုတ်ဒီနောက်ကနေ follow up တိုက်ပွဲတစ်ပွဲအောက်ပွဲတစ်ပွဲမြို့ကိုတင်ပြီးသားတဲ့အခါကျတော့follower လုပ်ငန်းစဉ်တွေစီမံအုပ်ချုပ်မှုလုပ်ငန်းစဉ်တွေရော်ရဲအားနဲ့တာရဲ့ခန်းစစ်ကိုတေချာပြင်မစင်ထားတာရဲ့စစ်တပ်ကအသေးအတန်ကြီးမားတဲ့အင်အားများနဲ့ထိုးစစ်ဆင်မှုကြောင့်ရဲ့
အကြောင်းတော့ကြောင့်လက်လွတ်လိုက်ရတဲ့အခါမှာကောလင်းမြို့ကြီးကပြတ်သွားပြီးတော့ပြည်သူလူထုအမြောက်အများဒုက္ခရောက်ရတယ်ကိုကျွန်တော်တို့သိရပါတယ်။ဒါဟုတ်သင်္ကန်းစာယူပြီးတော့အခုဒီပဲရင်တပယ်ရင်တပယ်ရင်ကျွန်တော်ညာကပြောတယ်ဒီပဲရင်မဟုတ်ဘူးတပယ်ရင်လို့ခေါ်အောင်မယ်တပယ်ရင်ဟေးဒီပဲရင်နဲ့တပယ်ရင်ကျွန်တော်လည်းမှားတယ်နော်တပယ်ရင်ကလည်းမှန်ပါတော့အတန်အတွက်ကပင်လေမှုအင်းတော်ကတာတိကြအပေါ်မှာမော်လူပါညာစရှိရမြို့တွေတိမ်းပြီးရင်တိမ်းပြီးသွားကြရင်တော့စီမံအုပ်ချုပ်မှုအတတ်ပညာအမှုပညာဆန်တဲ့အုပ်ချုပ်မှုစီမံခန့်ခွဲမှုခန့်စစ်ပြင်ဆင်မှုအချိန်မီထိုးစစ်ဆင်နိုင်တာလေပြန်လေစစ်တပ်ကပြန်လေထိုးစစ်ဆင်နိုင်တဲ့ဘုံကျဲနိုင်တဲ့အနေအထားမှာမြို့တွေပြည်သူလူများကိုအသိပညာပေးမှုလေချောင်းရကာဝယ်မှုလေချောင်းရတိုက်ခိုက်မှုဒါတွေကိုစနစ်တကျပြင်ဆင်ကြဖို့လိုအပ်တယ်လို့ကျွန်တော်ပြောလိုပါတယ်ကျွန်တော်နောက်ထပ်ပေါ့နော်ဒီ73စီနဲ့ပတ်သက်ပြီးတော့ပြောထားတဲ့သတင်းလေးပေါ့နော်ခေတ္တကသတင်းအတူလေးရေကြုံမြင့်ရေဗီဒီယိုလေးတစ်ချက်လောက်ကြည့်ကြအောင်နော်ငါ73စီဆိုင်တိုင်းမှာအချမ်းပတ်စစ်ကောင်စီရဲ့စစ်ပတ်ရဲပတ်နဲ့ဌာနဆိုင်ရာဝန်တန်းတွေအတွက်ဦးစားပေးအရန်စီတွေခြံထားကြဖို့စစ်ကောင်စီကညွန်ကြားမှုတွေရှိနေတယ်လို့73စီဆိုင်တချို့ရဲ့အယောင်ဆိုင်ဝန်တန်းတွေကရန်ကုန်ခေတ္တကိုပြောပါတယ်လက်ရှိ73စီဆိုင်တွေမှာစီရှိသည်ဖြစ်စေစီပြတ်နေတဲ့အချိန်မှာပဲဖြစ်စေစစ်ကောင်စီရဲ့စစ်ပတ်ရဲနဲ့ဌာနဆိုင်ရာဝန်တန်းတွေအတွက်ဦးစားပေးအရင်စီတွေကိုခြံထားခိုင်းတဲ့အပြင်အဲ့ဒီခြံထားတဲ့စီတွေကိုစစ်ကောင်စီရဲ့ဌာနဆိုင်ရာကားတွေနဲ့စစ်ဘက်ရဲဘက်ကားတွေလာရောက်ပြီးစီထည့်တဲ့အချိန်မှာဦးစားပေးအဖြစ်ထည့်ပေးရမှာဖြစ်တယ်ဆိုပြီးစစ်ကောင်စီကစီဆိုင်တွေကိုညှဉ်းချမှုတွေရှိနေတယ်ဆိုပါတယ်အဲ့ဒီအတွက်လက်ရှိနိုင်ငံတော်ကစစ်သုံးစီဆိုင်တွေမှာစစ်ကောင်စီရဲ့တပ်ဆိုင်ရာဌာနတွေအတွက်ဆိုပြီးအရင်စီတွေကိုခြံထားပေးရသလိုတချို့ဆိုင်တွေမှာဆိုရင်စစ်ကောင်စီရဲ့ဌာနဆိုင်ရာတွေအတွက်စီလီတာ200လောက်ခြံရတဲ့ဆိုင်တွေနဲ့တချို့ဆိုင်တွေကစီဒီတာ900လောက်ကိုမရောမဲခြံထားပေးရတာတွေလည်းရှိနေတယ်လို့စီဆိုင်အယောက်မန်နေဂျာတဦးကပြောထားပါတယ်။လက်ရှိမှာတော့အကြံဖတ်စကောင်စီကဒေါ်လာဈေးနှုန်းနဲ့73စီဈေးနှုန်းတွေကိုထိမ့်ချုပ်ထားမှုကြောင့်နိုင်ငံတော်က73စီပြက်လက်မှုတွေဟာမကြာခဏဆိုးသလိုဖြစ်ပေါ်နေတယ်လို့လည်းသိရပါတယ်ခင်ဗျ။ကဲဒီရဲ့ပြည်ထောင်ရေးအားလုံးရဲ့အရင်ခံကဟိုပွဲစားတွေဒီကုန်သေးတွေဘာညာမဟုတ်တော့စစ်ကောင်စီရဲ့အလုပ်ရဲ့နော်စစ်ကောင်စီကတမင်ဒီပြည်သူလူထုကိုပြာမြောက်အောင်လုပ်နေတာပေါ့နော်ဒီတော်လိုင်းရေးထဲမှာအရန်အာစိတ်ခွန်အားမပအောင်ပေါ့နော်ဒါသူတို့ရဲ့ viewer ဖြစ်ပါတယ်နော်အဲ့နောက်ထပ်ပေါ့နော်ဒီကြော်မြင့်ပြောထားတဲ့ video လေးတစ်ချက်လောက်ကြည့်အောင်ဒီ73စီနဲ့ပတ်သက်ပြီးတော့ပေါ့နော်မြို့ကြီးတော်တော်များများတန်းစီနေကြသေးပဲဆိုတော့အဓိကမြို့ကြီးတွေမှာတန်းစီနေကြသေးပဲဆိုတော့တခြားမြို့တွေကတန်းမစီဘူးလားဆိုတော့တခြားမြို့တွေလည်းစီတာပဲကျွန်တော်ဒီနေ့ဟို Facebook ပေါ်မှာမြင်လဲတဲ့ဓာတ်ပုံတွေရဲ့နောက် video content လေးတွေရဲ့ TikTok ပေါ်မှာမြင်လဲတဲ့အားလေးတွေရဲ့ကျွန်တော်ကြည့်လိုက်တာဟာတောင်ကြီးက73စီတိုင်းတန်းစီမှုရဲ့ကြောက်စရာကြီးဗျာစပိန်အဲ cycle တွေလေ cycle အတန်းလိုက်ကြီးဗျာတောင်ကြီးကမသိဆန္ဒပြနေသလားမှန်ဆန္ဒပြတဲ့လူဦးကြီးကြတာပဲနင်းတော့မဟုတ်ဘူးတောင်ကြီးမှာတောင်ကြီးပဲတန်းစီတာ cycle ကြီးတွေနဲ့ကဲတော့မှကျွန်တော်မြတ်အလင်းပြလိုက်ပြီနော်ဆန္ဒပြဖို့ဆန္ဒပြရမလို့ဒါတွေက cycle ဦးမှာခင်ဗျာ3လေးထပ်ထပ်ထားတာဆိုင်ကမှကျွန်တော်တင်တဲ့ဒီလမ်းတဝက်လောက်ကဒီလမ်းနှစ်လမ်းပေါင်းဆိုရင်နှစ်လမ်းပေါင်းရဲ့လမ်းတဝက်လောက်ဇာလောက်ရှိရယူထားတာဆိုတော့ဆိုင်ကအနည်းဆုံးတန်းတန်းမှာ3စီးဇာလောက်ရှိမယ်အနည်းဆုံး3စီး4စီးအဲ့လိုရှိမယ်အတန်းလိုက်ကြည့်ရှေးပဲဒီတန်းကို3စီးဇာနဲ့အတက်လိုက်ရှေးကြီးဆိုခင်ဗျာတွက်ကြည့်ပါဗျာစီးရီကိုခင်ဗျာကျွန်တော်တင်တယ်အဲ့ဒီမှာတန်းစီနေတဲ့ဆိုင်ကနဲ့တယောက်ချင်းစီတန်းစီတာလူဦးရေကဟိုကျွန်တော်တင်တယ်800 900 1000ဘတ်ချာလောက်ရှိမှမသိဘူးအဲ့လိုကနင်းတော့မဟုတ်ဘူးဘုံကြီးတန်းစီနေတာဆိုဆိုင်ကလေးကြတော့လေခင်ဗျာတစ်ခါထည့်ပြီးရင်ตัวอเป็ดแท้ปีนหนองอเป็ดแท้ปีนหนองตัว2เย3เย2เย6เปมองกุ้งหนองอูย2เย3เยมองมองไม่ทันเนาะไม่ดีปอนเตชาตะเกณฑ์มอง2เย6ตัวกุ้งก้าก็เลยดีไดมก้าก็เลยสีอเป็ดยายหนองอเป็ดยายหนองโหถ้าบ่รอยางโง่ส่วนญูตะบัดโหเตชาปัดมองบ่อลุกิสายปัดลงกูมองนึ่งบ่มูดีพี่รอบ่ครับเนาะสรุปมูดีพี่รอ2เย3เยกุ้งหนาเว้สรุปตลอดๆซินซ่าเสียเว้ยดิสีกิสาก็อซูยาเนี่ยစီသွင်းနေတဲ့သူတွေနဲ့နော်ဟိုစီတန်းစီရတဲ့လူတွေနဲ့စီအိုတခါတန်းစီပြီးပြန်ဖောက်တဲ့ရောင်းစားတဲ့လူတွေနဲ့အကုန်ကြားထဲမှာရှုပ်ထွေးနေတယ်ရှုပ်ထွေးနေဒီဒီစီတန်းစီတဲ့လူတွေထဲမှာတချို့တွေကတန်းစီပြီးတော့ပြန်ဖောက်ရောင်းတဲ့လူတွေရှိလို့ကြားတယ်ရန်ကုန်မှာဆိုရင်ခင်ဗျာအဲပေါင်ခုစီတိုင်းကျွန်တော်သိသလောက်နေရာနှစ်ခုရှိတယ်ကြီးကြီးမားနေရာနှစ်ခုရှိတယ်နေရာနှစ်ခုရှိတယ်ပေါင်ခုစီတိုင်းကြီးကြီးမားနေရာနှစ်ခုရှိတယ်ဒါပေမဲ့ကျွန်တော်မပြောတော့ဘူးဆိုတော့ပေါင်ခုသမားတွေလည်းလေတိုင်းနဲ့စစ်တပ်နဲ့ပတ်သက်နေလို့ကျွန်တော်ပြောလို့ဖြစ်တယ်ဖြစ်မှာဆိုလို့ဒါပေမဲ့ကျွန်တော်မပြောလဲမြင်နေရတာပဲဗျာတချို့ဆိုကားမောင်းသွားရင်ဒေအိမြင်နေရတယ်လို့တော့ပြောတာဒေအိမြင်နေရတာလေအဲ့လိုဆိုတော့အဲ့တော့ပြောတချို့ဆိုနေရာနှစ်ခုတိကျအောင်ကျွန်တော်ပြောပါတယ်ဒါပေမဲ့ဘယ်နေရာတွေကျွန်တော်လဲ
ကဲဒါတော့ကျွန်မင်းကိုယ်တိုင်လည်းသိတယ်ဗျနော်။ तू လည်းဟိုပြီးခဲ့တဲ့ပတ်ကပြောခဲ့တော့နှောင်းနေ့ကနေစီကိစ္စတန်းစီရင် तू ပြောမယ်လို့ပြောထားပါနော်။ဒါပေမဲ့ तू ပြောရမှာမဟုတ်ပါဘူးနော်။ तू အဘရည်ရဲ့လို့ရဆိုတော့ तू သိရတဲ့တယ်နော်။အခုတော့မှစီဆိုင်မှောင်ကိုယ်တွေလုံနေတာစစ်တပ်နဲ့ပတ်သက်တဲ့အတိုင်းဝန်မဖြစ်မှာဗျနော်။အားကြောင့် तू မပြောရတာဖြစ်လိမ့်မယ်။ဟုတ်ပြီကျွန်တော်နောက်ထပ်ပါနော်။ဒီဘောဟင်းကလည်းတော်တော်လေးကိုလောင်နေတာတွေ့ရတယ်ဗျနော်။အဲ့တော့သူတို့ဘက်ချမ်းမှာဘလို့တွေဖြစ်နေလဲမှာနော်။အားကျွန်တော်ဒီမှာကြားမိတဲ့လို့ဆိုရင်တော့ဒီအောက်ကစစ်သားတွေတည်တဲ့လောက်ပေါ့နော်အပေါ်ကရာရှိတွေဘိုးချုပ်တွေကတော့ KTB သွားမပြည့်ဘူးပေါ့နော်ဘလောက်ထိပေါ့နော်အပေါ်မှာအေးအေးဆေးဆေးနေကြလဲပေါ့နော်အောက်ကတော့ဘဝတွေပြည့်နေကြတယ်ဆိုအကြောင်းပြောထားတယ်ဗီဒီယိုလေးတစ်ချက်လောက်ကြည့်လာအောင်နော်နော်ပျောက်တာနဲ့ဆောက်စရာချုပ်တွေရောမင်းကြည်ဘလောက်တနက်ယူသွားမင်းအတန်အနေကိုမင်းကာကွယ်နော်မင်းကိုအကိုကြီးနှစ်ယောက်ရှိတယ်နော်နာမည်မပြောချင်လို့တိန်း50လူနေတဲ့အကိုကြီးတစ်ယောက်နဲ့အခုနောက်ထပ်အဲ့ဒီအကိုကြီးနဲ့တငယ်ချင်းကျွန်တော်တိုင်းချစ်ပြည်ချစ်နိုင်ငံချစ်လူမျိုးချစ်တို့အဲ့ရဲမေတွေအဲ့ဒီမိသားစုတွေကခင်ဗျားတို့ဘယ်ကောင်တောင်းဝင်ယူมาလဲအခုတိုင်းမူလားဘာကတိုင်းမူဘို့ချုပ်မှာကြောကိုဦးလားအတိရောက်လာတာ DSC ပတ်စဉ်38ကဒါလေးတွေကိုသိစေချင်လို့ပြောပြတာနော်ကျွန်တော်အရင်လားဘာကတိုင်းမူကြောင်းနဲ့เนาะကျွန်တော်အာဒီကောင်တက်မတော်ကြောင်းကိုဒီလောက်ထိသိနေတာဒီကောင်ကတက်မတော်အတိုင်းဝိုင်းလေးကိုဘလို့ရောက်လာတယ်ပါလို့ဖေးစစ်သားသားစစ်သားခင်ဗျားတို့ကဦးမင်းအောင်နိုင်ကိုခင်ဗျားတို့တစ်ချိန်ခင်ဗျားတို့တက်ချုပ်ချောင်းနေသားတွေကဦးမင်းအောင်နိုင်ကိုသိတာဒေါ်ကျူကျူလားကိုချုပ်တမ်းမြန်ထည့်ပြကြွားနော်ဟာဒီကောင်ဒီအတိုင်းဝိုင်းလို့ဘေးရရောက်လာတယ်ငါလိုမထပ်ပါအောင်ပြီလီးပဲလို့ပြောလိုက်မြင်းတို့စောက်စင်းနေရှင်းတယ်နော်ဘိုးချုပ်နေမင်းတို့အဲ့လိုမျိုးပြောလို့ရှိရင်မင်းဟိုမတိလို့ရှိရင်ကိုကပဲပကုံးကိုအပွင့်ခတ်တင်ထားပြီးတော့စောက်စရာကြီးဘာစားစားရာကြီးလေတော်မလားမင်းတို့နဲ့ငါနဲ့ယူနီဖောင်းဝတ်ပြီးတော့မျိုးထဲမှာဟမ်တိုင်းပြည်နဲ့ချစ်တဲ့စိတ်နိုင်ငံကိုချစ်တဲ့စိတ်ကိုဆိုထားတဲ့သစ္စာ၄ချက်ကိုယ်ကိုယ်တိုင်တာဝန်ယူရဲတာဝန်ခံရဲတတိရှိဖို့လိုတယ်စစ်သားကောစောက်ပစံတော်ပဲလိုက်ပစံတောင်းပြီးငါလက်ရှိတက်ထဲမှာတာဝန်ထမ်းဆောင်တယ်မင်းကချင်းချင်းနေနော်ဘိုးပဲပုံသားလေရှင်းလားအဲအောင်ထင်းပေါ်ရင်စင်တော်ကောက်တယ်ငါတို့ကနိုင်ငံကိုချစ်တာလူမျိုးကိုချစ်တာအေးချမ်းတော်နေတာညီနဲ့ပြည်သူကိုချစ်တာတက်မတော်ကိုချစ်တာမင်းတို့စောက်ချင်းမကောင်းတဲ့ကောင်တွေတယောက်မှချစ်စရာလည်းမလိုဘူးနော်နော်ဒါတော့စစ်ခွေးချင်းချင်းကြိုက်တာပေါ့နော်ထိုင်ကြည့်ဦးမယ်ယောက်ျားဆိုတော့တာဝန်ယူမှုတာဝန်ခံမှုရှိရတယ်ကိုပြောတဲ့စကားကိုပြောရရှေ့တန်းမှာတိုက်ပြီးတည်တဲ့ကောင်တည်နေတယ်မင်းတို့ကခေါင်းရိုက်မပြတ်ဘူးဟုတ်တယ်မင်းတို့ကအလေပတ်မပြတ်ဘူးမင်းတို့ KTV သွားမပြတ်ဘူးတက်မတော်သားမိသားစုဖို့ကိုယ့်ရဲ့တက်မတော်သားမိကိုမိသားစုဖို့ဘာရေးစီမံတာတော့ဖြစ်ခါကြရင်ဒီတက်မတော်သားမိသားစုအခုတတကဆက်သုံးလို့ဟိုမှာဖုန်းနဲ့ဆက်နေပြီမင်းတို့မကြားရအောင်လေငါတို့ကြားရတယ်အဲ့ဒီအတန်လေးခံပြင်းလို့လို့အာမစီမံအုပ်ချုပ်မှုမရှိဘူးဖြစ်ခါကြမှာတေးကဲနော်ဒါတော့ဇဘွင်းပြောတာမှန်ပဲနော်အခု MNDA ရပါတော့ဒီလာရှိုးရမခသိမ်းပြီးနောက်ပိုင်းမှာပြန်လွတ်ပေးတဲ့လူတော်မှ2000 3000 4000 အလောက်အောင်ရှိတယ်ပြောတယ်ပေါ့နော်အထက်မှာမိကိုကြီးလည်းအများကြီးပါတယ်နော်ရဲမေလည်းအများကြီးပါတယ်စစ်သားလည်းအများကြီးပဲနော်တကယ်လို့အဲ့ဒါတွေဒါပေါ့နော်လူသားစိတ်မရှိဘဲနဲ့တခုခုလှုပ်လိုက်တယ်ဆိုရင်နော်သူတို့ဘက်ကတော့တော်တော်လေးကိုကြည်ခွဲဦးမယ်နော်ဒါတော့ပြန်လွတ်ထားတာကိုကျေးဇူးတင်နေတော့မပြောဘူးနော်ဟုတ်ကဲ့ကျွန်တော်နောက်ဆုံးပါတော့เนาะဒီကျွန်တော်စီတန်းနေတဲ့ကိစ္စနဲ့ပတ်သက်ပြီးကိုစီကတုံးတက်ထားတဲ့ဗီဒီယိုဖိုင်ကိုကျွန်တော်တစ်ချက်လောက်ကြည့်လိုက်အောင်เนาะဟုတ်ကားတဲ့ကိုစီထဲဖို့ဟာတော့မှတန်းစီပြီးဝယ်ရတယ်ဟုတ်တယ်ကိုပေးလို့တန်းစီရတာမဟုတ်ဘူးเนาะကိုပတ်စံနဲ့ကိုဝယ်ရတာလောက်တန်းစီပြီးတော့တိုးနေရတဲ့ဘောကအာနာမတိန်ကြီးကစံတအိတ်ကိုဟုတ်တယ်မလား3000တောင်းဝင်းကျင်လောက်နဲ့ဝယ်စားလို့ရတဲ့အနေထားကနေအခုအာနာတိန်ပြီး3နှစ်ကျော်4နှစ်တောင်ဝင်လာတဲ့အချိန်မှာဘယ်အနေထားကြီးဖြစ်သွားပြီအဲ့တော့တင်ကရနေရပုံကြီးအာနာတိန်ပြီးတော့အဲ့လိုနေသားကြီးဖြစ်သွားတဲ့အချိန်မှာเนาะမောင်ဒီကတော့တက်တော်နိုင်ရစ်ဘက်ချမ်းကဒူပါမောင်ဖြူကတော့เนาะစစ်တပ်ထောက်ခံတဲ့ဒူပါဆိုလို့မောင်ဒီကဈေးတက်ပါစေမောင်ဖြူကဈေးရောပါစေဟွာဆိုတဲ့ဟာမျိုးနဲ့ကျွန်တော်တို့ခွဲခြားခံရတာမရှိပါဘူးစစ်တပ်ထောက်ခံတဲ့မောင်ဖြူဆိုတဲ့လူလဲအခုတိန်ကျော်စံတိတ်ပေးရရင်အဲ့ဒီမောင်ဖြူဆိုတဲ့လူလဲတိန်ကျော်ပေးရတယ်တော်နိုင်ဘက်ချမ်းလူမို့လို့တိန်ကျော်ပေးရတာမရှိမဟုတ်ပါဘူးနော်လက်ရှိငါတို့တက်မတော်ကြီးမှန်ပါတယ်ဘာလို့လို့ဘေးတီးနေကြတဲ့လူတွေအားလုံးလဲလက်ရှိမြန်မာနိုင်ငံဖြစ်ပျက်နေတဲ့အရာအားလုံးကိုအကုန်ခါတိခံရတာပဲအဲ့တော့ဒီနေရာမှာတစ်ခုရှိတယ်နော်ဟိုဘက်စစ်သက်ထောက်ခံတဲ့အတိုင်းဝန်ရကောင်တွေဘလို့မျိုးပြန်ပြောလဲဆိုတော့အာတော်နိုင် PDF တွေတိုက်နေတော့တိုက်ပွဲဖြစ်တာလို့လက်ရှိပဂတိနေရာလေးကိုပဲဖွက်ပြီးတော့ဂျင်းပြန်ထည့်နေကြတယ်ဘာလို့အခုတိုက်ပွဲတစ်ခုဖြစ်တယ်မြို့မှာအာတော်နိုင်တဲ့ဘက်ကလူတိုက်လို့တိုက်ပွဲဖြစ်တာဟုတ်လူဆိုတာအဲ့လောက်အတိတ်ကြီးကမဲ့လို့မရဘူးလေတော်လိုင်းဘက်ကလူတွေကဘာကြောက်တိုက်တာလဲအဲ့လိုတော်လိုင်းဘက်ကလူတွေကဘယ်ဟာလူတွေလဲသူတို့ဘာကြောက်တိုက်ကြတာလဲအစနေအဆုံးထိကိုကျွန်တော်တို့ကစဉ်းစားတွေးတောပြီးတော့ပြောမှရဒါပေမဲ့လက်ရှိစစ်တပ်ထောက်ခံတဲ့အောက်တန်းသားတွေကပြောလိုက်ပါတယ်အဲ့လိုတစ်ခွက်ကလေးတည်းကွက်ကွက်ပြီးတော့ဖြတ်ညက်ကပ်ပုံစံမျိုးအရန်လုပ်ကြတယ်ဟုတ်တယ်အဲ့လိုလက်ရှိညမာပြည်မှာဒီအခြေအနေဆက်ရောက်သွားတာဒီတော်လိုင်းဘက်ကလူတွေ
လုံလုံတိုင်းပြည်ကသူတို့ကြက်တဲ့ကတ်ဆိုင်ပြီးတော့ဖြစ်သွားလို့စစ်တပ်ကအာဏာသိမ်းရတာမဟုတ်ဘူးစစ်တပ်အာဏာသိမ်းလိုက်လို့တိုင်းပြည်ကအခုလိုဖြစ်သွားတာတို့တို့ကအဆင့်တန်းကြီးတဲ့လူဒဏ်သာတရားဖြစ်မှာနော်အဲ့တော့လက်ရှိဒီနေ့အချိန်မှာဟောနောက်တစ်ဖက်ကြည့်ပြန်တော့မင်းအောင်နိုင်မင်းအောင်နိုင်ကနောက်ဆုံးလို့ရှိရင်တူတွေမဟုတ်တူတစ်မျိုးလုံးတစ်စုံလုံးတေတွင်းထဲကိုကြာအဲ့တော့အနောက်ကိုဆုံးရင်တေတွင်းရှေ့ကိုတိုးရင်ဝိနည်းကပြောသလိုတက်ရှို့တွေးရှို့နော်တွေးခွန်းတက်ရှို့နီးတွေနဲ့ကျင့်သုံးလိုက်လို့မတော်လို့အောင်ပြင်တူဘရင်ဖြစ်မှာဟုတ်တယ်သူ့နေရာမှာဘယ်သူဖြစ်ဖြစ်ရှေ့ပဲတိုးမှာအဲ့တော့အဲ့လိုမျိုးတေလူတယောက်ကနေရှေ့တိုးနေတဲ့အရာကိုအမိတ်ပေးပြီးလိုက်လုံနေတဲ့လူရှိနေတွေ့ तू ကအရှိကိုတိုးမယ်အမိတ်ပေးတဲ့ကောင်နေတဲ့လိုက်လုံနေပါပဲအဲ့တော့နှစ်ဖက်အတိုင်းသားကဘဒုဘကရက်ဖို့ဆိုတာမလွယ်ဘူးနော်အဲ့တော့တိုက်ပွဲတစ်ခုဖြစ်ပြီဆိုရင်အဲ့ဒီဒေသပြောင်းဖို့ဖြစ်မှာပဲဒါကြောင့်မို့ပဲဒေါ်အောင်ဆန်းစုကြည်ကမြို့သားရင်ကြီးစီရေးဆိုပြီးတော့လူအစွဲကန်ထိပ်ပြီးတော့အဲ့ဒီတလိษံကောင်းတွေကိုလူစကားနားလည်မလားလို့စူးစမ်းလာခဲ့တာ။ဒါပေမဲ့အချင်းကြီးဖြစ်သွားတယ်။နောက်ဆုံးတော့တိုက်ပြည်ကလက်နက်ကင်လန်းစင်တွေကိုရောက်လာတယ်။အဲ့တော့ကျွန်တော်တို့ကအခုချိန်မှာနောက်ဆုတ်လို့မရတော့ဘူး။အခုချိန်နောက်ဆုတ်တဲ့လူကအလုံးစုံပြတ်သုံးခြင်းအချုံးမရ။ပြည်သူဘက်ကအခုချိန်နောက်ဆုတ်သွားတယ်။အဲ့ဒီပြည်သူကအလုံးစုံပြတ်သုံးခြင်းမရမှာပဲ။ဟုတ်တယ်။အသက်မတင်အောင်ဘဝတွေမျိုးဆက်တွေတည်သွားမှာ။ဒါရှင်းရှင်းလေး။ဒါကြောင့်မို့လို့ကျွန်တော်တို့တွေနောက်ဆုတ်လို့မရတဲ့ချိန်လမ်းမှာရှေ့တိုးဖို့အတွက်ကျွန်တော်တို့မှာစီးလုံးဖို့လို့ညီညွတ်ဖို့လို့အချင်းချင်းတွေးကွဲလို့မရဘူး။ဘာအကြောင်းနဲ့မှတွေးကွဲလို့မရဘူး။နော်တွေးကွဲပြီဆိုတာနဲ့ကျွန်တော်တို့လူမျိုးရှုံးပြီ။ဘာလူမျိုးပဲဖြစ်ဖြစ်ဟိုပဲဖြစ်ကရင်ပဲဖြစ်ရခိုင်ပဲဖြစ်မုံပဲဖြစ်ဖြစ်နော်အဓိကအခုလက်ရှိချိန်မှာကျွန်တော်တိုင်းရင်းသားပြည်သူအားလုံးထဲမှာတိုင်းရင်းသားဆိုတဲ့နေရာမှာဗမာနဲ့တိုင်းရင်းသားပဲနော်။ဗမာလည်းဒီနိုင်ငံကိုပိုင်တဲ့လူမျိုးမဟုတ်ဘူး။ဗမာလည်းဒီမြန်မာပြည်ကတစိုက်တစ်ဒေသပါဝင်တဲ့တိုင်းရင်းသားလူမျိုးတစ်ခု။ဟုတ်တယ်နော်။အဲ့တော့ဗမာတိုင်းရင်းသားဆိုပြီးတော့တွေးခွဲလာတာနေဝင်းလက်ထက်ကအခုချိန်ကြီးနော်အဲ့တော့ဗမာတိုင်းရင်းသားမဟုတ်ဘူးအာနာရှင်နဲ့ပြည်သူကျွန်တော်တို့ဖြစ်လာတာအာနာရှင်ကိုပိုင်တဲ့လူအားလုံးကနေရာရတဲ့စီးပွားဥစ္စာရှာလို့လွယ်အာနာရှင်ကိုပိုင်တဲ့ပြည်သူအောက်ချိန်နေပြနေများပဲဟုတ်တယ်အဲ့တော့လက်ရှိကျွန်တော်တို့အချိန်တိုင်းပြည်မှာတိုင်းရင်းသားပြည်သူအားလုံးထဲမှာလက်ရှိအချိန်မှာအတူယူဖို့အကောင်းဆုံးတော့ရခိုင်လူမျိုးတွေနော်ရခိုင်လူမျိုးတွေခေါင်းဆောင်ဝဲအောက်ကခေါင်းဆောင်ဝါနဲ့အူပဲပေါ်ထွက်အောင်လုပ်တယ်ရှိတယ်ရခိုင်မှာနဲ့စစ်တောင်စီဘက်ကနော်ပြည်သူစစ်ဆိုပြီးတော့လက်နက်တွေကပ်ဆင်ပေးပြီးတော့ဒေါ်ဆောင်မြလင်းရသာတို့အဖွဲ့ကိုလောက်တာရှိသေးတယ်တော်လိုင်းအစမှာမှတ်မိရသေးလားမသိဘူးတွေးခွဲရမယ်ရခိုင်ဝန်နဲ့တွေးခွဲတယ်ခံရတယ်ရခိုင်တွေဒါပေမဲ့ရခိုင်လူမျိုးတွေကအခွဲမခံဘူးခေါင်းဆောင်ဝါနဲ့ခေါင်းဆောင်ပီတာတယ်ပြည်သူမျက်နှာကိုပဲကြည့်တယ်ဘုတို့ထုံးမျက်နှာအပါဝင်ဒေါက်တာညိုထုံးမောင်လို့ဟုတ်တယ်နော်တော်လိုင်းရေးကိုတော်လိုင်းရေးနဲ့တူအောင်ပြက်ပြက်တာတာတိုက်နော်ရခိုင်ပြည်နယ်ပြိုလဲဝိုင်းအစ်စ်ပြန်ပြီးဆောင်မယ်ဆိုတော့တံမတိစိတ်ဓာတ်နဲ့တိုက်တယ်အောက်မှာရှိတဲ့ရခိုင်ပြည်သူတွေကလည်းတွေးတဲ့တက်တန်နဲ့တွေးမကွဲပဲနဲ့စီလုံးလုံးရှိတယ်အဲ့ဒီအတွက်ရခိုင်ပြည်နယ်ရခိုင်ကနမူနာပဲနော်အများကြီးအောင်ပွဲရပြီးတော့ဟုတ်တယ်ထုံဒီ၎င်းမဲ့အခြားခြားသောပြည်နယ်တွေကလည်းအဲ့လိုဖြစ်ဖို့လိုအပ်တယ်ဒီအချိန်မှာတူများကိုမကူညီနိုင်တော့ကိုယ့်ရဲ့ရပိုင်ခွင့်ကိုကိုရအောင်ပြုထားပါတော့ကိုရပိုင်ခွင့်ဒီအချိန်မှာကိုရအောင်မယူပဲနဲ့ဟောအခုဗျာ PNO ကျွန်တော်ဥပမာပေးပြမယ်အခုလက်ရှိစစ်တပ်နဲ့ပေါင်းနေတယ်ဆိုပြီးတော့တစ်ဖက်ကဝိုင်းဆွင့် PNO ထောက်ခံတဲ့လူတွေကအဲ့လူတွေလာဆဲတယ်ကျွန်တော်မေးပါအောင်မယ်တချိန်ကစစ်အာဏာရှင်တွေအာဏာကောင်းခဲ့တဲ့အချိန်ကတတိုင်းမျိုးလုံးသူတို့ကြီးစိုးထားတဲ့အချိန်ကခမားတို့လူလူတူလူဆက်ဆံခဲ့တာအဲ့ဒါလေးပဲပြန်ကြည့်အခုချိန်သူတို့အင်အားမကောင်းလို့ခမားတို့ဟာတငယ်ချင်းမှမိတ်ဆွေပါလာလို့တာမဟုတ်ဘူးလားနာတတ်ဆမ်းပါလားဘာဖြစ်လို့နည်းနည်းလေးကြောတက်လိုက်တာနဲ့တော့ငြိမ်ဝါတာဒီပဲဟုတ်တယ်မလားကျွန်တော်လှိပ်ပြကျွန်တော်တန်းကျွန်တော်ကိုကိုဂျိုးအတွက်လူမျိုးစုတစုတည်းအတွက်ကိုကိုဂျိုးအတွက်ကိုရာဓုအာနာအတွက်ကျွန်တော်ဒီစကားတွေပြောပြီးဒီလုပ်ရီလုပ်နေတာဟုတ်ဒီတိုင်းကြီးကိုတော့သူများနိုင်ငံလေးလို့ဒန်းတို့ဖြစ်စေခြင်းနဲ့စိတ်တစ်ခုနဲ့ကျွန်တော်လုပ်နေပြောနေတာပဲဖြစ်တယ်နော်ကဲဒါကတော့ကိုစီရဲ့ဗီဒီယိုဖြစ်ပါတယ်เนาะအဲ့တော့စီကိစ္စကလည်းတော်တော်လေးကိုစိတ်ပြည့်စရာကောင်းပါတယ်เนาะအများနဲ့ပဲအဲတနေ့တန်းစီတာလည်းတော်တော်လေးကိုကြာနေပြီเนาะအဲ့တော့ခုနပြောသလိုလေဒီစီကိစ္စတွေဒီစာတုံးစီကိစ္စတွေစာတုံးစီကိစ္စတွေဆိုတာเนาะပြည်သူကိုပြန်ပြအောင်လုပ်ခါတော့เนาะဒါမျိုးပြည်သူကလှုပ်ရှုပ်တဲ့အတွက်တော်လိုင်းနဲ့ပတ်သက်တဲ့အရာတွေသူတို့ view မဆိုင်နိုင်ဘူးเนาะဒါလည်းစကားဆိုင်ရဲ့ဒီ viewer တို့ဖြစ်ပါတယ်เนาะ Okay ဒီညသတင်းကတော့ဒီလောက်ပဲဖြစ်ပါတယ်เนาะစာဆုံးကြည့်ပေးသူရောက်စတဲ့ကိုသူပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ယူချမ်းသာခြင်းနဲ့ပြည့်စုံပြီးတော့ဒီစစ်ကပ်မီဒီယာနဲ့ကင်းလို့ကြပါစေခင်ဗျာနောက်ဆုံးလိုက်အိန္ဒိယမဲ့ live နောက်ဆုံးလိုက်အိန္ဒိယမဲ့ live နောက်ဆုံးလိုက်အိန္ဒိယမဲ့ live နောက်ဆုံးလိုက်အိန္ဒိယမဲ့ live
Now so light, ain't never light.